tu ma perita kai ma ma shi de li follow a de le pya na tu perita de pa san shi de taiwan ni yan mya ka jaw ma tu de chang a mi le so pi lo a lo myo khit phit ni na bo no ho yin lo a le chaw nya bi yin ma a ku ja like save bi yin ma ကိုကျောင်းနာမည်ကောင်းမရှိရနော်အမြဲတမ်းမှန်ကန်တဲ့တိကျသမားကိုပုံမပေးရတကယ်ကိုမှန်ကန်တယ်ဆိုတော့ဆာနာမည်တစ်လုံးခုလာလေခဏလေးအတိုင်းအတာတစ်ခုလည်းနှုံးဖြတ်လို့မရအောင်ဟောမတ်ထက်ကတော့ဒီ light see ဘယင်မကြီးဒီဘယင်မကြီးဆိုတော့သူနဲ့တွေ့မှလည်းအောင်မြင်မှာပေါ့ဟုတ်တယ်ကျော်ဘာ27 estate တော်လေဘာလို့ဘာလို့လေကိုကျောင်းမပောင်းတယ်မရကိုကျောင်းမပန်းမလုပ်ဘူးလို့ပြောလိုက်တာဟောမရသူက light save ပြီးမှဆိုတော့ကျွန်တော်ကအဲ့ဒါလေဒီလိုမျိုး HMD နေတဲ့ပတ်သက်မတ်ထက်ကအရန်ကြွတင်တယ်လေအားကြောင့်ဟိုသူကကျွန်တော်မေးတယ်ဟိုသူများ light save ရောင်းလာတယ်တဲ့ကျွန်မ light save ရောင်းလာတယ်ဘာကွာလဲဆိုတော့မတ်ထက်ကတော့အတန်နဲ့ဟိုလူတွေကိုချစ်အောင်လုပ်ပြီးတော့ဆွဲဆောင်မှုရောင်းနေပေါ့နော်ပြောမှာအဲ့ဒါဆိုတော့သူ့မှာပရိသတ်ခိုင်းမှမှာရှိတယ်ဒီ follower တွေလည်းပြရတာသူပရိသတ်တွေပတ်စံရှိတယ်တိုင်းဝမ်ကြီးကျမ်းပြအဲ့ဒါမို့သူ့တဲ့ဂျောင်းအောင်မြင်လဲဆိုပြီးတော့အဲ့လိုမျိုးဖြစ်ဖြစ်နေတာပေါ့နော်ဟိုရင်တော့လည်းကြော်ညာပြင်မှအခုကျ like save ပြင်မှအခုလိုလိုချက်ပြီးမှဆရာကြီးတော့ဆရာကြီးတော့ဘာလို့စူးစမ်းနေစရာကိုကျုံမဲမတော်ဖန်ကောက်သွားဆေးခုသွားကိုကျုံဖန်ကောက်သွားမလို့တဲစရာလောက်ပါ哦ကိုကျုံတော့အခုကျုံတို့အိမ်မှာလည်းပြီးသေးတယ်ကိုကျုံတို့ပြည့်နေတော့စားဖို့ဆိုတော့တစ်သက်ပြည့်နေဆိုလို့မယမ်းသီးလေမယမ်းသီးတော့ပြန်ရောင်းရင်ထောင်းခဲ့ပေးတာကိုကျောအရန်အားကိုရတခုဆိုတကယ်ပါကိုကျောကလေတကယ်ကိုပုံမောင်မမလေးလို့ကိုရဲ့ဆွေမျိုးအရင်ချလို့အဲ့လိုမျိုးကိုအားကိုရတခုခုဆိုတိုင်မဲ့မယ်ဆိုလဲအကောင်းဆုံးအကြံဉာဏ်လေးဘာလို့ဒါတော့လှုပ်တဲ့နေဒါတော့မလှုပ်တဲ့ဘာတဲ့ဘယ်ဟာလေးကဘလို့ဆိုအရင်လမ်းပြပေးရလှုပ်ဆောင်ပေးရပေါ့နော်အကုန်လုံးဘာလို့လဲကျွန်တော်တို့ကြတော့လေဒီလိုသူများအောင်ဒီထဲ့လိုက်ပြီးဂျုံနေထဲ့လိုက်တယ်ဆိုတော့စကားမဖြစ်ခံချင်နော်ဒီလာနေတယ်ဆိုတော့မထက်တူစိတ်ချမ်းသာအောင်ကျွန်တော်တို့အမျိုးဆုံးထားတယ်ကျွန်တော်တို့အဲ့ကွန်ဒိုကခန်းနဲ့ငှားစားတာမငှားစားကြပါခုစီရနဲ့ပတ်စံပြီးပြီးငှားတဲ့ဟာဆိုသူတို့လည်းတာအောင်နေစေချင်တယ်စိတ်ချမ်းသာနေစေချင်တယ်ပြန်မှာအဲ့လိုဘာလေးတွေအစား information တွေအစားကျွန်တော်တို့ sharing လုပ်ပြီးရနော်အဲ့တော့ဟိုအကုန်လုံးကတော့လုံမျိုးရေးစိတ်ချအောင်လို့ဟုတ်ဆိုရင်ဂျုံနေနဲ့သွားလို့လုပ်လိုက်ဂျုံနေထည့်လိုက်တယ်ငါတို့ထည့်လိုက်တယ်အခုဟုတ်ပါဘူးကိုကျောင်းနာမည်ကောင်းမရှိရနော်အမြဲတမ်းမှန်ကန်တဲ့တိကျသမားကိုပုံမပေးရတကယ်ကိုမှန်ကန်တယ်ဆိုတော့ဆာနာမည်တစ်လုံးခုလာလေခဏလေးအတိုင်းအတာတစ်ခုလည်းနှုံးဖြတ်လို့မရအောင်နှစ်တည်းအကျဉ်းဟိုင်းဒီလူတယောက်ကဘာလို့အောင်မြင်တာလဲအောင်မြင်မှုအတွက်ကိုရောဒီလူမျိုးရိုးသားခြင်းနေနဲ့မှန်ကန်ခြင်းနေနဲ့သစ္စာရှိခြင်းနေနဲ့စီးမကျော်ခြင်းနေနဲ့တည်ဆောက်ရတယ်ဆိုတာအများကြီးပဲလွယ်လွယ်နဲ့တော့နာမည်တစ်လုံးဆိုတော့မဖြစ်လာပါဘူးဒါကြောင့်မလို့ကိုကျောင်းဆိုဘာပဲလုပ်လို့အမြဲတမ်းတိုင်မင်းနဲ့ကိုကျောင်းကကောင်းတော့လမ်းပြခြင်းနေအမြဲလမ်းပြပေးပါလေအမြဲတမ်းတိုင်မင်းအမြဲတမ်းတိုင်မင်းကိုကျောင်းကိုကျောင်းအမြဲတမ်းမထက်တဲ့ကိုကသူ့ကိုငယ်လေးတွေချစ်ရတဲ့အလုပ်ပြညာရှင်လေးတည်ရပါအဲ့လိုပဲအမြဲတမ်းသူနဲ့ကလည်းတွေ့ဖြစ်ပါတယ်နော်အလုပ်တော်တော်များများကျွန်တော်အလုပ်တော်တော်များများမှလည်းသူနဲ့တွေ့လို့တာများတယ်ဒီအခု live scene တွေလုပ်တယ်ဆိုတော့ကျွန်တော်ပွဲတွေတော်များတယ်နော်တော်တော်တွေ့လို့တာပါဆို professional စံတော့တွေ့လို့လို့ရတယ်နော်ဟုတ်စေတနာထမ်းရမယ်ဝရိယရှိရမယ်စီးဆိုတာရှိရမယ်ဝရိယရှိတာပြောနေတယ်ကျွန်တော်ဘောကတခါမှနောင်မကြဘူးဒီနေ့မထက်က၄နာရီရောက်ပြီဆိုဟဲ့တော့ကပဲ၄နာရီလာဆိုခေါ်တာ၄နာရီတော့၄နာရီနဲ့၈မိနစ်မှာဖုန်းဝင်လာတယ်ကျွန်မအောက်ရောက်ပြီဆိုခိုင်းဆိုကိုကရောက်နေကြဒီနေ့ကကျွန်တော်ရတယ်လေဒီရောင်းဝကိစ္စတခုပါပါလေဒီတခါပဲဘောကမှနောင်ကြဘူးလေအားရနာလိုက်တာဆိုအကုန်လုံးကထိုင်စောင့်နေရတယ်ဖြစ်ရတယ်တခါမှမဖြစ်ဘူးအဲ့ဒါအဲမထက်ကရာအချိန်လည်းမှန်တယ်လုတ်တယ်ဟိုတိတိကျကျလုတ်ပြီးပေါ့နော်အဲ့ကြောင့်မို့လေလက်တွဲဖြစ်တာမတိလို့ပါကိုကစိတ်ကောင်းနေဆိုတော့သာတိနေတော့ဘာမှစိတ်ခံမှမရှိပါဘူးခါကျရင်အဲမထက်တဲ့ကိုလည်းလုံးလို့လည်းခါမှပြဿနာမရှိဘူးပါရှိဘူးပါအမြင်နဲ့ဟိုစိတ်ပြေအဓိကအလုပ်ပေါ်မှာဆိုတာလည်းမလုပ်ခင်ကြုံမေးရမယ်မသိရင်လည်းကြုံမေးလိုအပ်ရင်လည်းကြုံမေးဘာလုပ်ရမလဲဆိုတာလည်းမဖြစ်ခင်မလုပ်ခင်ကြုံပြီးတိုင်မြင်ရအကောင်းဆုံးပဲလေအဲ့တော့ကျတူလည်းလုံးဝမလုပ်တောင်းအောင်သိတယ်ကိုလည်းလုံးဝမတောင်းအောင်သိတော့ကြရှင်းနေနေလေးပဲလုပ်လိုက်ရုံပဲပေါ့နော်ဘာမှခက်ခဲတာရှိပြီတချို့ကျတော့ဘာမှမသိဘူးဒီမှာ last minute ကျတော့ဟိုကဖြစ်တဲ့ဒီကဖြစ်တော့ဟိုကဖြစ်တဲ့ဒီကဖြစ်တော့ဟာတကယ်အရန် stress တွေအများကြီးအရပေါ့အဲ့ဒါမို့လို့ချို့လို့ပြရရှင်နေဆိုချို့ပွဲတော့ပြဿနာတက်တယ်ဆိုအဲ့ဒါတက်တာလေချို့လို့ဆိုဝင်လာတာမှသူထိုင်စရာနေရာမရှိဘူးဘယ်တော့မှဂျေယူရမှမသိဘယ်တော့မှထိုင်ကိုယူရမှမသိဘာလို့မှမသိအဲ့လိုလေးပေါ့နော်ကျွန်တော်စီစဉ်နေဆိုခလုံးစနစ်ကြအောင်လို့စီစဉ်ထားပြီဒါပေးမှပေးတာအစားကျွန်တော်တို့ချို့ပြီးတော့ညှိတာပေါ့နော်မာရေးပါရှိတယ်ဘလူးစစ်တန်ရှိတယ်ဘာနဲ့ပြီးလို့ရမှာတော့ဟုတ်ဘလူးစစ်တန်အကုန်လုံးလုပ်ပြရရှင်လို့စိတ်ချမ်းသာအောင်ကျွန်တော်တို့ကထားတယ်ဘာလို့လာပြီးတော့သူတို့အလုပ်လုပ်တာသူတို့လုပ်လို့ဆိုတော့လေအကုန်လုံးက motivated တစ်ခုနဲ့လာတာလေပြီးတော့ပြန်လဲပြန်တော့
ပတ်စံပေးနေညစီမပြေလိုက်လို့မပြေးလိုက်အောင်ဆိုကြီးอ่ะဒီလိုရှိတယ်ပါကျွန်တော်လည်းအလုပ်လုပ်လို့ရှိတယ်ကိုစမ်းထုတ်လို့လည်းရှိတယ်မေးကြည့်အကုန်လုံးတော့စနစ်ကျပုံငွေကိုအဆင့်ပြအကုန်လုပ်ပြီးတော့နောက်နေ့ဆိုတာမရှိသေးဘူးအဲ့ဒါမှလည်းအကုန်လုံးစိတ်ချမ်းသာပါလေကျွန်တော်လည်းအလုပ်လုပ်တာငွေတွဲလုပ်လုပ်ကြတာလေအကုန်လုံးလုပ်ကြတာအကုန်လုံးပျော်ရွှင်နေဖို့အရေးကြီးอ่ะငယ်တော့မတ်တာမောတော့ဘယ်လိုလဲမတ်တာမောပြီးတော့ခုနကအသက်ကြီးပြီဆိုတော့အဲ့ဒါရောမမပြောခင်မနာတော့တကယ်ဟုတ်ကြားလာပြီတကယ်မဟုတ်တော့တကယ်ပဲအဲမတ်ထက်ကအော်မတ်ထက်ကကျွန်တော်ဘောမှာအရန်ကျွန်တော်ကူညီတာအများကြီးရှိတာပေါ့အမလေးမမထက်အရန်အဲမတ်ထက်ကကျွန်တော်အမြဲတမ်း support လုပ်ပေးတာပြောပြမယ်နော်ဘာလို့မမမရမှာကျွန်တော်အလုပ်တွေရှုပ်ပြီးတော့ကျွန်တော်အရင်ဆုံးမြန်မာနိုင်ငံမှာလေအထည်လုပ်တာပေါ့နော်အထည်လုပ်တော့လေတာအင်္ဂလိပ်ပြေကြောင်းလေအဲ့တော့ IT ကိုရနေစမတ်ထက်ကိုကျွန်တော်လက်ဆောင်ပေးတယ်အဲ့မတ်ကစပိန်လေးနဲ့လေ့ကျင့်ခန်းလုပ်တာလားဗျာဒီကြော်ညာရာလေးအဲ့လေးကိုသတင်းစာထဲမှာကြော်ညာပါအဲ့ဒီမှာကျွန်တော်အထည်ထောင်ရင်းချီရောက်ပါတယ်အရန်ကြောင်းတော့ကျွန်တော်အရန်ပျော်သွားအဲ့မတ်ကကို့ကိုတိတ်ခဲတော့စီကူလမရောက်တော့လေမတ်ကနော်အဲ့ကျွန်မရဲ့တမလုပ်ပြီးမှဆိုဒီမတ်ကဒီလိုလေး live လေးမှာလေးဆိုအဲ့လိုလေးပြောပြီးတော့အဲ့ချိန်မှာလည်း open လို့ဆိုကျွန်တော်စီကူလမကပို့ပြီးအောင်မြင်သွားပါတော့အရန်ကျွန်တော်ဘဝကြီးတစ်ခုလုံးကိုလေသူကကျွန်တော်အမြင်နဲ့ပတ်ပုံခဲ့တယ်ပတ်ပုံခဲ့တာပတ်ပုံခဲ့ဆိုကျွန်တော်ဘဝမှာဒါအမြင်နဲ့သူကကျွန်တော်ကိုတကယ်ကိုပတ်ပုံတာအမသူကိုယ်တိုင်ကလိုလန်းတော့ကျွန်တော်လုပ်ပေးတာအမတော့မတ်ထက် secret mask ကိုကျွန်မလုပ်ပေးမယ်ကိုချွန်ကျွန်မပို့ပေးရဆိုပြီးပြီးမတ်ထက်ကချိန်တယ်ဆိုကျွန်တော်လည်းပို့တယ်အမြဲတမ်းမတ်ထက်ကဒီ live တွေတုံးနေတော့ live share တွေမှာလည်းသူကထည့်တယ်ပြောပြရလေအရာရော secret mask ကကျန် daily check အောင်ပြသွားတယ်ဒီလားအဲ့တော့နော်တကယ်ကောင်းလားကျွန်တော်ကလေကိုရောင်းတဲ့ပစ္စည်းကိုကိုယ်တိုင်သုံးချိန်မှကျွန်တော်လုပ်တာအခုဟိုနန်းစုနဲ့လုပ်တဲ့ vita cola ဆိုတဲ့ဒီတကယ်ကောင်းလားဒီမျက်နှာဆိုချွေးပုတ်တွေကျင်းပြီးတော့ဒီဟိုတနေ့တင်းလာတာပေါ့နော်ကျွန်တော်မျက်နှာဒီလိုဆိုအသက်ကြီးတာဒီလိုကြာတာပေါ့နော်ဒါဆိုတို့ဒီချိန်ကနေလို့တော့တနေ့ပြန်တင်းပြီးတော့ collagen ပြည့်တယ်အဲ့လိုမျိုးကကိုတကယ်ကြိုက်မှကျွန်တော်ကလောက်တာတက်မှာမကောင်းတဲ့ဟာကိုဒီလူသူများကကောင်းနေကောင်းနေအရန်ကောင်းနေကဘာမှအကောင်းဆုံးဆိုတော့တကယ်မတ်ထက်ကအမလေးဘွားမှာတကယ်ပြောအများစုမို့ကြည့်အမှတ်တရမှာကျွန်တော်အများကြီးပတ်မှုပြခဲ့ပြပါအဲ့မတ်ထက်ကိုဆိုကျွန်တော်ကလည်းအရန်ချစ်တက်မှာသူကကျွန်တော်ဆိုအရင်အဲ့အမျိုးကြီးပတ်မှုလဲ secret mask လဲအောင်မြင်တာသူကြောင့်အဲအထည်လေတောင်ရောင်းတော့တယ်ဒီအထည်ဆို9000 6000အထည်ရိုက်လိုက်တဲ့ပုံလေးတော့ဘူးကျွန်တော်လည်းဘာမှမဟုတ်ဘူးဒါပေမဲ့ကျွန်တော်ကလပ်တွေသွားကြတာနော်ငွေတော့ပြောရတယ်အညာပြောရတာပြည်ဒီချိန်ကျတော့ကလပ်တွေသွားကြတယ်ငွေတော့ဘာမှမဟုတ်ဘူးကလပ်မှာပြောကြတာနော်အဲ